ချိန်ကား3225ခုနှစ်လူသားတွေရဲ့တီထွင်မှုစွမ်းရည်များသည်အလွန်ပင်မြင့်မားလာကြလေသည်စက်ရုံများမိုးပြန်ကားများစက်ရုံကြီးများဖြင့်အလွန်ပင်လှပခမ်းနားလုံးနေလေသည်တိုးတော်လဲလေလူညီညာမှုများကြောင့်ယောဂများစွာပေါ်ထွက်လာလေသည်စိတ်ပညာ၏အမခန်းတိုးတက်ပြောင်းလဲမှုမှာလည်းဖြစ်ပေါ်နေသောယောဂများကို24နာရီအတွင်းရှာဖွေနိုင်သောစက်ကြီးများခွဲစိတ်ကုသမှုများအစားထိုးကုသမှုများစုံလင်စွာပြုလုပ်နိုင်ကြလေသည်Dr. Fresh သည်မျိုးဗီဇပေါင်းစပ်မှုနှင့်အစားထိုးကုသမှုတွင်အထူးကျွမ်းကျင်သောပါရဂူတစ်ယောက်ဖြစ်လေသည်တနေ့တွင်ကုန်းနေရည်နေတတဝါဖြစ်သောမိချောင်းတစ်ကောင်အားလူသားမျိုးနွယ်နှင့်ပေါင်းဆက်ဆံတတ်ရာမှခေါယူမခရူကိုဟူမဟုခေါ်သောမိချောင်းလူသားတစ်ကောင်ပေါ်ထွက်လာခဲ့လေသည် Dr. Fresh သည်ကဘာပေါ်တွင်နာမည်အကြီးဆုံးစမ်းသပ်တီထွင်နိုင်သူအဖြစ်ဂုဏ်ယူစွာပြသရန်စိတ်ကူးယဉ်နေစဉ်မှာပဲနှစ်သားအရွယ်ရှိခေါယူမခရူကိုဟူမသည်ဓာတ်ခွဲခန်းမိလောင်နေသည်ကိုအခွင့်ကောင်းယူ၍ထွက်ပြေးပျောက်ကွယ်သွားခဲ့လေတော့သည် Dr. Fresh သည်မိမိမျှော်လင့်ချက်များပျောက်ကွယ်သွားသည့်နေ့ရက်များမှစ၍မြည်သည့်စမ်းသပ်တီထွင်မှုများကိုမှမပြုလုပ်တော့ပဲမိမိဘဝကိုအရက်တောက်ရင်းဖြစ်တာဆုံးရှုံးမှုများကိုခံစားပြီးအချိန်ကုန်နေခဲ့လေတော့သည်အချိန်တွေတရွေ့ရွေ့ကုန်ဆုံးသွားပြီးနှစ်ပေါင်း20ခန့်ကြာမြင့်လာခဲ့လေတော့သည်